တရားကျော်လဲဆိုတာကလည်းနေမကောင်းဖြစ်တဲ့အခါကျရင်ပို့ကုန်သွားပါ။အော်ဥမာအမတို့900,000ဟာဆိုအမတို့အပေါ်မသုံးခရနဲ့ပတ်သက်ပြီးပါလေ။စုထားတယ်ဒါတပြေးပြေးနဲ့ဒါတွေအားလုံးကသူတို့အတွက်ကြီးပဲ။သူတို့ကြီးပြင်းလာတဲ့ဒီသွားမှာဆိုတော့မကတ်တတ်ထားတော့1,000ဖြစ်လဲခဲ့မယ်2,000ဖြစ်လဲခဲ့မယ်။အိကပို့မှာပတ်စံရှိဖို့ပဲ။တရားကြော်တယ်တရားကြော်တယ်ပေါ့နော်အဲ့တရားကြော်တဲ့ပုံမှာတင်းဦးနေညွှန်လေးရဲ့လောက်ရအခုရရဆစားကိုသူများတနေ့လုံတနေ့စားပုံစံမျိုးပေါ့အဲ့လိုမျိုးနေပေါ့ဂျန်နာကတော့အမတို့ဒီလိုပဲဟိုဖြစ်ဖြစ်ညီအောင်လောက်ရမှာပေါ့လေသူများရဲ့ကြတော့အမဟိုမင်းသမီးပဲဆိုချို့အထင်ကြီးတဲ့ဘိုင်းနေရှိတယ်အာမင်းသမီးပဲအဲ့ဒါသူမှပြည့်စုံမှာပဲဆိုတဲ့ဟာမျိုးဟုတ်လေကို့မှာပြည့်စုံတယ်ပြည့်စုံကို့ရဲ့ personal ဘိုင်းကတော့တတ်တတ်တမျိုးပေါ့နော်ဒီကလေးနဲ့ပတ်သက်ပြီးတော့ဒါအမရှာနေအောင်ပါပဲလေဆိုတဲ့အခါကျတော့ပြည့်စုံတာဆိုတာမရှိဘူးမတို့ပါပြည့်တော့ပြည့်လေမပြည့်ပြည့်တယ်ဆိုတာအလားမဟုတ်ဘာလို့ဆိုတော့ကုံကြားစီကတို့ကသေးဝတာမဟုတ်ဘူးသေးဝတာမဟုတ်ဘူးကြီးလာတာကြီးလာတဲ့အတွက်စားအားလည်းပိုများလာတယ်အဲကြီးရတဲ့ဝန်ထမ်းတွေလည်းပိုထည့်ရတယ်အစုံပေါ့အများကြီးပဲဘယ်ကမလဲကုံမပေါ့ကုံမပေါ့ကျိုးပြီးဘယ်လိုစဉ်းစားထားလဲဆိုတော့ဒါကတော့အများကြီးတော့မစဉ်းစားထားဘူးဟိုဘယ်လိုပြောလဲကိုကချစ်ချုပ်ပြီးတော့မကုံသိတာမကုံရအောင်စီမံပြီးတော့ဟိုစုပြီးတော့လောက်ရမှာပေါ့ဘုံဘုံလောက်တော့မတုံးဘူးပေါ့ညီမရေအဲဒီတရားကြော်တဲ့အခါကျရင်တရားကြော်ရဲဆိုတာကလည်းနေမကောင်းဖြစ်တဲ့အခါကျရင်ပို့ကုန်သွားပါ့။ကျမကြီးကို view ဆိုင်မဲတေးချာအခုဥမာဆိုအမတို့ဆိုလို့ရှိရင်အရန်ချွေတာတယ်ဒီလားဝန်ထမ်းနဲ့ဂီယာနဲ့ပတ်သက်တဲ့ဟာဆိုလို့ရှိရင်ဟိုဥမာအမတို့900,000ဟာဆိုအမတို့အပေါ်မသုံးဂီယာနဲ့ပတ်သက်ပြီးပါလေ။ပို့မသုံးစီးစစ်စားရှိရင်စီးစစ်တဲ့အဲ့လိုမျိုးတွေလုပ်တယ်လုပ်ပြီးတော့အမစုထားတယ်ဒါတပြေးပြေးနဲ့ဒါတွေအားလုံးကသူတို့အတွက်ကြီးပဲ။သူတို့ကြည့်ပြင်လာတဲ့ဒီသွားရမှာဆိုတော့အဲ့လိုမျိုးတော့ရမှာပေါ့။နောင်အရေးကတော့နောင်အရေးပဲမှအဲ့လိုမျိုးအများကြီးတော့မစဉ်းစားထားပါဘူး။ဘယ်တော့တော့ကြည့်ရောဒီကမှနည်းနည်းလေးကန့်သက်တာ။အမဟိုမားတော့လေမားရဲ့အလုပ်ကအခုကဘယ်လိုလဲဆိုတော့ခလီတကယ်တည်းကယ်ကြေးအလုပ်ဖြစ်တဲ့အတွက်ကြောင့်မလို့မကန့်သက်ထားတော့1,000ဖြစ်လဲခဲ့မယ်2,000ဖြစ်လဲခဲ့မယ်။အိကကို့မှာပတ်စံရှိဖို့ပဲ။ကဲနိုင်တဲ့အင်အားရှိရင်ခဲ့မယ်။အင်အားမရှိရင်တော့လက်လွတ်လိုက်ရမှာ။မအင်အားကုန်မှလည်း budget မရှိဘူးနေရာလည်းမရှိဘူးပတ်စံလည်းမရှိဘူးဟုတ်လားကလေးကဲဘူးကို့ရှင်မှာတေကောင်ပေါင်းလည်းဖြစ်နေကို့မှာဘလို့မှအင်အားမရှိဘူးဆိုရင်တော့ဘယ်ကဲနိုင်မလားကဲနိုင်ဦးနေအဲ့တော့ကို့မှာအင်အားရှိအောင်ပဲကိုကစူးစမ်းရမှာပဲကျန်တာကတော့ဒီဘက်ဒီကရမှာဖြစ်နေနောက်ကရမှာအစ်တိုးချက်နိုင်ဖို့မတို့ကစူးစမ်းရမယ်ဒါပဲအဲ့ဒီဟာတခုပဲစဉ်းစားလိုက်တယ်နမစတော့အမစမရှိတဲ့ကလေးတွေကတော့အမကုသသမီးအိမ်ကိုမွေးထားတဲ့ပုံစံမျိုးအမသွားချင်တဲ့တက်ကက်ပုံစံကြတော့တမျိုးပေါ့နော်သွားချင်တာကြတော့ကို့အဲဟိုကို့မွေးထားတဲ့သားသမီးလိုမျိုးချစ်တယ်အဲဒါမဲ့လိမ္မာရင်ကြီးအောင်သူနေဆုံးမမယ်အားလုံးကိုအားလားမလားဟိုအခုအဖေရဲ့မိရဲ့ဆိုပြီးတော့အမဆိုလဲတာငငယ်တော့ကဒါအဖေမရှိဘဲနဲ့မွေးလာဖြစ်တဲ့အတွက်ကြောင့်အားငယ်စိတ်ဆိုတာရှိတယ်လေ။ဆိုတဲ့အခါကျတော့သူတို့မှအဲ့လိုမျိုးအားငယ်စိတ်မရှိအောင်သူတို့အဓိကတော့အမဒီကလေးတွေဘာကြောင့်မွေးရလဲဆိုတော့ဒီမိဘမဲ့ထားလိုက်ပါတော့အမတို့လို program fund တွေပြည့်ပြီလို့ပဲဖြစ်ဖြစ်ပေါ့။မိမစုံဖမစုံနဲ့မွေးလာတဲ့ကလေးတွေ confidence ရှိပြီးတော့ဒီလိုကလေးတွေဟာဘလို့တော်တယ်ဆိုတဲ့ဟာမျိုးအားသူများကိုကြည့်ပြီးတော့အဲ့လိုတိမ်ငယ်နေမဲ့အစားငါတို့ကဒီလိုမျိုးဖြစ်လာပြီငါတို့ဘလောက်တော်တယ်ဆိုတဲ့ဟာမျိုးဖြစ်စေချင်တာတချို့ဥမာဟိုအရန်ပြည့်စုံနေတဲ့သူကတော့တို့လောက်တော်ချင်မှတော်မယ်အဲ့လိုဟာမျိုးလေးကိုဖြစ်စေချင်တာပေါ့နော်အဲ့ဒါကြောင့်လည်းအမဒီလောက်အပင်မှန်းခံပြီးတော့အဓိကတော့အမပင်ဆိုင်ခဲ့တာပေါ့ညီမရေဒီအပင်ကတော့အခုကလည်းသိချင်မှသိမယ်ဒီဖြည်းဖြည်းနဲ့ကိုယ့်ရဲ့နောက်ဆက်တွဲမျိုးဆက်တွေတွေဟဲ့လားအမတည်ဝါပြီးတော့အာမမရှိတဲ့အချိန်မှာမျိုးဆက်တည်တရားဒီမချသွားတဲ့ plan အတိုင်းသွားမယ်ဆိုလို့ရှိရင်ဒီ plan အတိုင်းဒီစီကံချက်တိုင်းသွားလို့ရှိရင်တစ်ချိန်ချိန်မှာတော့ထုံပေါက်ကဒီအတိယာမှနောက်နှစ်တရားမှလည်းဆိုင်ဆိုင်ရမယ်ဟလားနေ့20နဲ့လည်းဆိုင်ဆိုင်ရမယ်ပေါ့ဒါကတော့ဒါကိုကမျိုးစိတ်ဆိုင်သွားခဲ့တာပေါ့အဲအဲ့ရဲ့ကုသိုလ်စေတနာတကူတည်းနဲ့အမပြန်မှန်းခံပြီးလောက်တာပေါ့ဘာဖြစ်မှတို့ကပဲလူလောကကြီးမှာနေရတဲ့အချိန်ကာလတွေမှာအကျိုးရှိတဲ့ဟာလေးပေါ့နော်အကျိုးရှိတဲ့ဟာလေးတကူလှုပ်သွားခြင်းလေဒီဟာပေါ့ဟုတ်ပါတယ်ဟိုဒီဆရာတော်ဦးစင်ဘလူးပေါ့နော်ဦးစင်ဒီဦးစင်ဘလူးကတော့မလာအစီမှာဆိုလို့ရှိရင်အမြဲတမ်းထောက်ပံ့ပေးနေတာဆိုတော့အခုဒါကလေးညားလာတဲ့ပုံမှာအဲဒါဆန္ဒရယ်
ပြီးတော့ဟိုကလေးတွေအတွက်စံစားရသည်ဖြစ်တဲ့အတွက်ကြောင့်မလို့အင်ကြီးတွေပေါ့နော်အင်ကြီးအမေတွေလှမ်းပြီးတော့လှူပေးခြင်းနဲ့အဲဆရာတော်လှူပေးခြင်းနဲ့ဆိုတာလာခဲ့တာအခုပုံမှန်မရဲ့သားရဲ့သမီးတွေအခုလိုမျိုးစာနာရဲ့ကနာရဲ့ချစ်ပြီးတော့လာလှူပေးကြတဲ့အလူရှင်တူတယောက်ချင်းစီတိုင်းကိုနည်းနည်းမြမြမှတန်ဖိုးထားတယ်ဟိုလေးဟိုဘယ်လိုပြောမလဲဒီအမအခုလိုမျိုးကလေးတွေကယ်ဆယ်ရေးပေါ့နော်ဒါကကလေးတွေကယ်ဆယ်ရေးပဲပြောရမှာပေါ့ကလေးကယ်ဆယ်လှုပ်ပေးနိုင်နေဆိုတာလည်းအမအပေါ်မှာလည်းတနာညာတာတကြောင်ကလေးကိုလည်းကိုချင်းစားပေးတဲ့အလူရှင်တွေရှိလို့လည်းအမကယ်ပေးနိုင်တာပေါ့နော်အာများရှိရင်များကယ်ပေးနိုင်တယ်များမရှိရင်နည်းနည်းအခုကြားတလောက်ကတော့အမကယ်ပေးထားတဲ့ကလေးတိုင်းမှန်များတော့ရှိရှိဖြစ်ဖြစ်မှတော့ကြွေးမွေးရမှာပဲလေဆိုတဲ့အခါကျတော့ဘာဖြစ်ဖြစ်အခုလိုမျိုးအမဒီအယောက်20ကျော်ကနေပြီးတော့တပြေးပြေးနဲ့အယောက်40နဲ့3ယောက်ထိဖြစ်လာအောင်ဒါဟိုမကယ်ပေးတယ်ဆိုတာလည်းအမတယောက်တည်းချောင်းလည်းမဟုတ်ပါဘူးကိုညိုချထားပတ်ပေးကြတဲ့အလူရှင်တွေတူတူတယောက်ချင်းစီတိုင်းကျေးဇူးတင်ပါတယ်ဒါဆရာတော်ဦးစင်းဘလို့ဆိုလို့ရှိရင်လည်းဒါဘောနော်ဒါအမြဲတမ်းကိုနဲ့အမှုပညာလုပ်ငန်းဆိုလဲစတေရှိုးပါရေးဆိုပါပွဲရေးစီစဉ်လူတော်ပြည့်ဆရာတော်ကြီးရဲ့ကိုယ်မတော်ကတပည့်သားမြေဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒါအမြဲတမ်းကိုယ်တတိယကောင်းထဲမှာရှိပြီးတဲ့အတွက်ကျေးဇူးတင်ပါတယ်